လောက်မှတော့ငါကိုမျိုးပိုသဘောကျသေးတယ်ကိုတိန်ညို့ဟိုဘက်လှည့်လိုက် ဟိုဘက်နဲ့ ဓမ္မခေါင်းပေါ်မှာတကယ်ကြောင့်လုပ်တာ ဟုတ်တော့ ခင်ဗျားနောက်ကမတက်သွားရ ဟာဘာမျိုးလို့ အဲ့ဒီမျိုး ဘာမျိုးလို့ နထိုးကြီး ဘွားလောက်ချမ်းသာမပြေးတဲ့လူ ကိုကြီးဆိုတော့ငါနွားကြီးဖြစ်နေတယ် လက်ထိုးကြီးတဲ့ကျွန်တော်အဲ့မျိုးကျွန်တော်မကြိုက်ဘူးခင်ဗျာကျွန်တော်မျိုးညာလာလဲသားမအောင် ဘယ်မျိုးတို့ ဟိုတင်ညို့လာသားမရှိရနေပြီးတော့ကျွန်တော်နေတဲ့မျိုးနည်းနည်းခုံးပြီးတော့သွားရစမ်းပါဟဲ့အဲ့ဒီမျိုး အဲ့ဘာမျိုးလဲ ဆက်သွား ဆက်လဲမဆက်ပဲနဲ့ဆက်သွားတယ် ဆက်ပါတယ်ကျွန်တော်ကက်ဆိုင်တာခဏမှမြင်လိုက်လို့ ငါလည်းအဲ့ဒီမျိုးကြိုက်တယ်ငါဟိုမျိုးကြငါပိုးပြောတယ် ဘယ်မျိုး နေလို့ထိုင်လို့လည်းကောင်းတယ် ဘယ်မျိုးလဲ ကိုစိတ်ဟိုဘက်လဲစမ်းပါ လဲစမ်းပါ ဟော ဟာဘာလို့ဘာမျိုး ဘာမျိုးလဲ မုတ်တမ မုဒ္ဓမဘုံကနိကဘောမှာလေ အဲ့ဒီမျိုးမကြိုက်ဘူးဟာဒီမျိုးကြိုက်တယ် ဟာဘယ်မျိုးတော့ ကိုတိန်ညို့ ညာ တညိုးလေးနဲ့ဒီထဲကိုနှိုက်လိုက်ပြီးတော့ရှာလေးနဲ့ရက်ပြီးပြုံးလိုက် ဘာမျိုးပါတော့ အဲ့ဒါလေးအခုဘက်ကကြောက်ပလောင်းဟိုဘက်နားဗျာတညိုးလေးနဲ့သူလည်းရက်ပြုံးလိုက် ဟာ ပြုံးထား ဟာဘာလို့ အဲ့ဒီမျိုး ဘာမျိုး ဝေးကျူ ဝေးကြူလေ ငါအောက်ပိုင်းမြို့တွေသဘောကျ အောက်ပိုင်းမျိုး ဟုတ်တယ်မော်လမြိုင်နဲ့ဟိုမြို့လက်ကောင်း ဘယ်မျိုးလဲ မော်လမြိုင်မရောက်ခင် ဘယ်ကြရ ဟဲ့လား ခက်ကြတယ်ဘာလို့ မင်းဘာလုပ်တယ်ဆိုတော့မင်းသားလဲ ဘာတော့ မမပြောငါမေးတာကိုမမပြောမပြော ဘာမျိုးတော့ ငါတောင်းတာကိုပေး ဘာတော့ ငါတောင်းတာကိုပေးငါမေးတာကိုမပြော ဘာမျိုးတော့ကြားလား ငါတောင်းတာကိုပေး ချားမျိုးလေးလား စစ်တောင်း ဩ ပြပြောတာ ဒီတဲ့လူရရတာပဲဗျာ သူကစစ်တောင်းလာပြောတယ်ရိုက်တောင်းကြီးဖြစ် ကျွန်တော်အဲ့မျိုးမကြိုက်ဘူး ဘာမျိုးကြိုက် အားခဏကျွန်တော်လာလဲစေခြင်းနဲ့ဘမိုးဒီပလက်ကလေးလမ်းပြီးတော့ချက်ကွင်းတစ်ချောင်းကိုလိုထားရစမ်း အော်ကျ ပလက်ကလေးလမ်းကျွန်တော်နေတဲ့မျိုးအမလေးပေါ့ဘာမှမလို့ခိုင်းတာပါလူစမ်းလို့လာချက်ကွင်းလောက်စပါထောင်းလိုက်စမ်းပါအဲ့ဒီမျိုး ငါမျိုးတို့ တောင်တွင်းကြီးဒါရပဲမြစ်ကလေးပါဗျာ ဒီပြီအဲ့ဒီမျိုးမကြိုက် အခရဘယ်မျိုး မင်းလေးဘက်ထောက်လိုက် လေးဘက်တော့အောင် လေးဘက်ထောက် ကျွန်တော်ပြန်ကုန်းအောင်မယ်ပေါ့ နှကန်းလေးထော်ထား ဟော လေးဘက်ထောက် အဲ့တော့ အချောင်းမြောက်လေးဘက်ထောက်အဲ့ဒီမျိုး ဘာမျိုးလို့ ငါမျိုးတို့ ဝက်လက် ဝဲလေညမတိတော့ဝဲလေ အဲ့ဒီမျိုးလေဟိုမျိုးလေကောင်းတယ် ဘယ်မျိုး အခုနားမှာလေ မကောနာ အေး ဘယ်မျိုး ကောင်းစလုံးတစ်ပြက်လားဥစိယိုကတော့ရဥစိယိုလက်ကလေးကိုထောင်းတာအဲ့ဒီမျိုး ဘာမျိုးများပါလိမ့် ဘကိုးနားမှာကားနဲ့သွားတဲ့လူတွေတွေ့ပါတယ် ဘာလို့ ဖယားကြီး အေးဘုရားကြီးနေအမျိုးတွေဆုံးလာကမှဖက်နန်းလိုက်အောင်ပါ